န္တပဆိုတာကတော့ဆောင်းဆောင်းရဲ့ပါဠိနာမည်ပေါ့ဟုတ်ပရမတော့အဲ့နာမည်မဟုတ်ပြဆောင်းချစ်သူဆိုပြီးတော့ဟိုဦးလက်ကယာယီနာမည်လေးပေးထားတာပေါ့အဲ့ကျွန်တော်စာကလန်တော့အဲ့နာမည်လေးနဲ့ပေါ့နော်ဆောင်းချစ်သူတကားလေးရရှိနေပေါ့အဲမီနီမီလေးအဖေလို့ပေးရမယ်ပေါ့ဒါအလူပညာရှင်တယောက်အထက်မှလည်းအလူပညာဆောင်းတူးရဲ့အလူပညာရှင်တယောက်ပဲပေါ့နော်ဒါဒီတက်ဒီပညာရှင်တယောက်လို့ပြောပါဆိုတော့ဦးလက်ကကန်လန်နဲ့ပြည့်ဆောင်ကျွန်တော်ဘာမှဟိုငင်းတဲ့အကြောင်းရှိဘူးနော်ဦးလက်ကအမြဲတမ်းဇာကားတကားကိုအမြဲတောင်းအမြဲတမ်း update ဖြစ်အောင်လည်းကြံစားနေတဲ့လူတယောက်ဆိုတော့ပဒီကလည်းနိုင်ငံတကာကိုထုတ်ပေါက်မယ်လို့ဒီချက်ဒီချက်တော့ပြည်စီမရတဲ့ကားဆိုတော့လေကိုတို့ကဘာမှမပြောလို့ပဲနဲ့တော့ခဲမြောက်ပဲအကုန်လုံးပြီးပြီးတော့ရှင်းပြပါလိမ့်ဗျာကမကဆောင်းတော်မိုက်တယောက်ပါပဲဒါပေမဲ့ဆောင်းတော်ဒီမပြောက်ပေါ့နော်ဒါပေမဲ့ကိုသမီးမိသားစုနဲ့ပတ်သက်ပြီးတော့ဒီဆောင်းနဲ့ဆောင်းတော်ရဲ့နဲ့ပတ်သက်ပြီးတော့မိသားစုမှာခံစားချက်တခုရှိတယ်အဲ့အဲ့ဒါလေးကိုဇာလန်ပွဲထားတာပေါ့ဦးလက်ကအာကျွန်တော်နဲ့ဆိုလို့ရှိရင်တကယ် brother လေးအလုပ်လုပ်လို့တာလေပြီးတော့သူကိုတက်ကလည်းပေါ့ပေါ့ပါပဲသူကိုတက်ကလည်း sweat အရန်နေတယ်သူ sweat တော့ရှိတာပေါ့ဒါပေမဲ့ဒီဘာပါလို့လုပ်တယ်ပြီးတော့အနုပညာဘက်ဆုံသူကကျွမ်းကျင်နေလို့ဆိုတော့ story ပုံလည်းသူပဲရှိတယ်ဇာညုံးလည်းသူကိုယ်တိုင်သတိပြပြောကြည့်ပါညာအဲ့လိုဇာညုံးတကယ်ဆရာကြီးလည်းပါပါတယ်ဇာတကယ်သားဇာညုံးလည်းပါအဲ့လိုဇာညုံးသမားလည်းအကုန်လုံးနဲ့အကုန်လုံးထိုင်နေတိုင်ပင်ပြီးတော့မှအကောင်းဆုံးလို့ရွေးချယ်ပြီးတော့မှချက်ချင်း story ပုံကိုသူဆွဲတယ်ဒီလည်းဆွဲတတ်တော်ဘူးလည်းကပြီးတော့မှအဲ့ freaking down ကိုသူကြိုက်တယ်အဲ့အဲ့တော့ဟိုရက်တဲ့ရက်ကြီးတဲ့အခါမှာလည်းဟိုတိတ်ပြီးတော့ဟိုကျွန်တော်တို့လည်းပြားတွေညာရင်မပေးဘူးသူလူကျွန်တော်ငါးဝင်ပြပြတတ်တာဟိုတိုက်တာအရေးချင်းတစ်ခုနဲ့ပြည့်စုံတယ်ပေါ့အဲ့တော့ကျွန်တော်တို့ကသူခိုင်းတဲ့တိုင်ကိုတူတူလေးလိုက်လို့ပြထားပါတယ်လို့ဒီကားလေးလည်းသိရှိပေးပါဦးဒီကားကျွန်တော်ဂျပန်မှာပါဘူးဂျပန်ကတော့ပါတော့ဂျပန်နေနဲ့ရိုက်ဖြစ်တာပေါ့နော်ဂျပန်နေနဲ့ပါတော့အလူပညာရှင်တွေပါတယ်ဂျပန်မှာကျွန်တော်99လောက်ကပြည့်စုံတော့ကားဘူးလေဗျတက်ကပြီးတော့ချစ်ချင်းကပြန်ရိုက်တယ်ပေါ့ဒါနောက်2000ခုနှစ်လောက်လာမှာ2000ကျော်လောက်မှာရတာ2017လောက်မိဘအဲ့တော့ဂျပန်ခဏရောက်တယ်ရောက်တယ်ဆိုတော့အဲ့လိုကကံပါတယ်ပေါ့နော်အနုပညာပဲတော်တော်လောက်ရတာပေါ့ရုပ်ရှင်ငါးတော့ရတယ်အာဇာတိမီရဲ့ချစ်ချင်းကပြန်ရဲ့ပြဿတော့ကားတာတူရဲ့အဲနောက်အခုဒီကားရဲ့ပေါ့ဒါဂျပန်နဲ့ဆုံဆုံရတာပေါ့ဂျပန်နဲ့အမြဲတမ်းဆုံရတာဘယ်လိုမှလုပ်သိကောင်းပါလေဂျပန်လေလုံးတိုင်းလည်းရန်ကောင်းပါကျွန်တော်တိတ်ပါတယ်ဂျပန်ပြည်ဟုတ်ပါတယ်တကယ်အကုန်တူးယူရတယ်အဲလူတွေမှာကိုယ်ကိုသူတို့ကတမှုထူးခြားတယ်လို့ကျွန်တော်ထင်တယ်ဗျဘာလို့လဲဆိုတော့လူလူချင်းတိတ်ကိုချင်းစားတဲ့ဟာကိုကျွန်တော်တွေ့ရတယ်အဲလူတွေပေါ်မှာအဲဥမာဆိုရင်ဒီ escalator ခလီကားအတက်ဆင်းမှာတော့မှသူတို့ကသူတို့ escalator ဘာရောက်လို့ရှိရင်ကျွန်တော်တို့ဆိုလို့ရှိရင်ယူပဲကျွန်တော်အုပ်စုရဲသွားဒီတိုင်းပဲရန်နေကြဆင်းသွားကြသူတို့မဟုတ်ဘီးတစ်ဖက်ကိုကတ်ပြီးရက်ပြီးထားတာဘာလို့အမြင်ဆင်းနေလို့အမြင်တက်ချင်တဲ့လူတို့သူတို့နေရာပေးထားတယ်အဲ့ဒါကိုကကိုစင်တရားအပြည့်ရှိနေတယ်သူအမြင်တူပြီးနေတယ်အဲ့ဒါတိတ်ပြီးတော့ချစ်ချစ်ပေါ်ကောင်းတယ်အဲဂျပန်တိုင်းအဲ့လိုလုပ်တယ်နော်ပစ္စည်းတစ်ခုမေးချင်ကြလို့ရှိရင်နောက်၃ရက်လောက်ဒီမှာသွားဆက်လာအဲ့ဒီမှာအဲ့တိုင်းရှိနေတယ်အဲ့အဲ့ဒါကတိတ်ကောင်းတဲ့ချက်ပေါ့နော်အဲ့လိုပေါ့အရန်နဲ့တန်ရှင်တယ်လူလူချင်းနဲ့အရန်လေးစားတယ်လူလူချင်းနဲ့အရန် respect ရှိရယ်ပြီးတော့ဇိုင်းတက်လည်းအရန်ကောင်းတယ်အချင်းနဲ့အရန်တူကြတယ်အရန်နဲ့ကြူးစားတယ်သူတို့ကအလုပ်တစ်ခုလုပ်ပြီးဆိုလို့ရှိရင်သူတို့တို့အဲ့အလုပ်ထဲမှာပဲတူရင်းနေတာအဲ့မို့ဂျပန်မှာအလုပ်တော်လည်းလူပြန်လာအရန်နှစ်ချီပြီးလုပ်တဲ့လူဆိုရှင်ကိုယ်နဲ့ငါပြောလို့ရှိရင်ခေါင်းကြီးလိုလိုဖြစ်တယ်။ဘာသာသူအရင်ဒီအလုပ်ထဲမှာစိတ်ထဲတော့ကြာလာဆွတ်စင်လိုဖြစ်လာပြီးအားရလိုဖြစ်လာတာပေါ့။အဲကြာတဲ့ခါမှာသူကလည်းကြောက်တောင်တဖြစ်သွားတယ်။ဒါပေမဲ့အဲမမလို့တော့တော့ဘာဖြစ်ပါ့။သူတို့ရဲ့မပြင်းမကြီးလူတွေဆိုတော့ဒါတွေကသူတို့ကယိုးဤနေတယ်လို့ပဲကြည့်ရတယ်။ယိုးနေတယ်လို့ပဲဒါပေမဲ့သူတို့နဲ့အလုပ်လုပ်တဲ့အခါမှာသူတို့တွေချီးလို့ရှိရင်တယောက်မှလည်းကြည့်ပြပြုံးပြမရှိဘူးအလုပ်ပြီးလို့ရှိမှအဲ့အလုပ်ကြီးလုံးလုံးပြီးသွားပြီဆိုတော့မှကြီးနိုင်ပြုံးနေတယ်အဲ့ဒါလည်းအတူယူရမယ့်အချက်ပါပဲကြာဟုတ်ကဲ့